သနာတော်နှစ်2550ခုနှစ်ကောဇာတက္ကရာ1389ခုနှစ်တဘူရဲလပြည့်နေ့2016ခုနှစ်ဖေဖော်ဝါရီလ23ရက်နေ့မန္တလေးတိုင်းဒေသကြီးချမ်းအေးသာဇံမြို့နယ်အောင်နန်းအနတ်ရတကြတိဟမြတ်စွာဘုရားမဟာဗန္ဓုလဝေဆယန္တာဓမ္မယုံကြီးအတွင်ဆင်ကျင်းပပြုလုပ်အပ်သည်ရှင်ပြုနာသအလှတော်မင်္ဂလာအကျိုးဓမ္မသဘင်ခန္ဓာ၌မန္တလေးဒေဝွန်ရက်ကွက်အကွက်306နှစ်ဖက်မိဘများဖြစ်ကြသောထပ်ဆင့်အကယ်ဒမီဥစိန်မွတ်တာဒေါ်တင်လဥဆန်လဒေါ်ခင်တင်တို့ကိုအမှုထားလျက်အလှတယကဥရဲမျိုးအောင်အလှတယကမဒေါ်မြင့်မြင့်ကြီးသာမောင်ကောင်းမို့သူသမီးမချောမို့သူမိသားစုတို့၏အမတဒါနာဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဗုဒ္ဓသမီးတော်များ၏ရင်တွင်စကားအပိုင်း46တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဗုဒ္ဓသခင်ရှင်တော်မြတ်ဖျား၏မဟာကရုဏာကုံကိုအာယုံပြုကာတိကျုဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလျာတင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥစ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွမြင်ကြီးဟုကျတိထဝေငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကိုအာထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကတတတဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤချမ်းသာစီးပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မဲ့သွေဖြစ်ပါစေတည်းဘုရားသမီးတော်များဤရှင်တွင်စကားအပိုင်း46ဒီကနေ့တိတုပစာလာထေရီမဤရှင်တွင်စကားကိုမှတ်သားနာယူချရအောင်တိတုပစာလာထေရီမဆိုတာရှင်သာရိပုတ္တရာရဲ့နာမည်တော်အငယ်ဆုံးပဲဖြစ်တယ်ရှင်သာရိပုတ္တရာတို့မိသားစုဟာသား4ယောက်သမီး3ယောက်စုစုပေါင်း9ယောက်ထို9ယောက်စလုံးညီကိုမောင်နှမမိသားစုဟာမြတ်ဗုဒ္ဓကိုချီးညိုမိကိုအားထားကြပြီးမြတ်ဗုဒ္ဓရဲ့အဆုံးအမစကားကိုအပြည့်အဝကျင့်သုံးလိုက်နာကြဖို့သာသနာပေါင်းဝင်ရောက်ခဲ့ကြလို့အားလုံးဟာသာသနာဝင်သူတော်စင်ကြီးပဲဖြစ်တယ်
Erilu Tadana Bong Wing out Bido, the Adama Jinja Joko Atonu Aloha Yahana Pijare Yana Konabaye Medo Kamidonia Pijadole Winganda Ponajine Rupatari Sore Ponima Yido Shinaribo Draye Medo Kamido Duha Teadu Diamyago Miyajabu Yam Mayacha Debu Kamiroji Jangaro Madandi Tara Mishibu Merojigaro Shindaribo Dra Priniva Sane Chimaro Tuye Mayu needed Jamana Vada Google needed a Usari some baby now some Buraye Tvita Wiga Psi can you look Tadava Moane for what song that they know dear Elu Nigo Monoma Kuneo Loha Tadana Bong Wiyao Jar To endo Tadana Bong Wiyao Cheha Yaburaye Soma Diari Boma Chinat Nite Aya Hucha Wiyao Jara Shit Kanim Yamananga Maside Yamalu Muri Hale Yaburaye Soma Chinat Nite Aya Jalo Mimiro Gorai Mepsi Mimiro Tadana Mimia Psi Tadana Bong Dento Demoya Yera Saisana Shili Jara Shit Mimiro Gorele, Wayao Chindomo, Dadu Miao Leve, Tadana Bong Wayao Posura Miba Daima Oravana we Miba Daima, can you jet a biwa Shile Yamananga yet Yamalu Muri yet Pobe Lu Yoame Shehom Yamalu Muri Soda The Maisia Cho Bioya Yamalu Muria, the Chainunga Pulu Musura, she get it. Demandi Nibiroji Divine, the Chainunga Pumini, Pulu Muri, Nitandore, Tiponga Sure, Yato. Do you know the Mailem has so taja? Tiponga Sure, the Mailem of Bari, Yatida. Now, by Yama. We know meaning of Mubia, T-Town of it. Manali Batanging up, she needed a Madea Boda Tanaria, she Jimmy and Piado, Soraria, the king that she did near. Erelu, she came up, she get it near him. Yabjama, she a Yemetra Piado, Mani Domoa, Piari, the two Piari. Mani knew Mataking it, she get it, Piari. Erelu, Piari, Tinshare, Yadidam, Manali Musura, Kuchema Pipola, Erapit. Erelu Manali, down my machine, down the my in someone saying, do for lay, Pulumuri, don't you do it. Visiri, Shavwe, Dishi, Nijare, Sura. There is a Janarima, Matataja. Ero the Chainunga. Niatanari, do for like that. Shehong, Pulumuri, Nitandore, Chia Leari, Donze Dore, Yari. Twishi Nija. Ni Algo, Yop Dore. Lumuri. Pulumuri, Pite Sura. Lekantaja. Eri Pulumuri Sura. A year out la Lucy, Yao Jali saying, Shimabuyabe, Maniabu. Erelu, a muta lady, Ladanavan Wimbido, Shimbuja, so the same la de Kua. Puyin Jimu dear, Tonga get. Erelu, Yamalu Muri, Kuleve, Shimbujin, Nada Jensure, Ludo Mengala, Yaburae, Soma, Lina Bido. Soya Nija, they were today. A year out at Admi, Shimabua, they will say, China Ayamu, Meshijamu, to Sonaku, Mimiro Wama, Luni, de Lu, Chinyade, Tajamu, Shimbu, Weri, Chimbaja.
မြန်မာလူမျိုးတွေရဲ့စိတ်နေသဘောထားတဲ့မှာမိမိတို့မစားရခြင်းနေပါစေအစဉ်လာရလှုပ်တင်လှုပ်ထိုက်တဲ့ကုသိုလ်ကောင်းမှုမလုပ်ရလို့ရှင်စိတ်ထဲမှာအာမလို့အာမရဖြစ်တတ်တာသဘာဝပဲဖြစ်တယ်နော်ဒါကြောင့်မို့မြန်မာလူမျိုးတွေဟာတခြားလူမျိုးတွေအနေနဲ့ကြည့်ရင်အမှန်တမ်းထူးဆန်းတယ်လို့ဆိုတာရှေးတော့က British လက်ထက်ကစာအုပ်တို့ရေးထားတယ် A people of spirit ဆိုတဲ့စာအုပ်လေးတော့ရှိတယ်။လူမျိုးတစ်မျိုးရဲ့စိတ်ဓာတ်ဆိုပြီးတော့ရေးထားတဲ့စာ။အဲ့တည်းမဲ့မြန်မာလူမျိုးတွေရဲ့စိတ်ဓာတ်ကိုအတော်အသင့်ဖော်ထုတ်ထားတာရှိ။မြန်မာလူမျိုးတွေဟာကိုနေတဲ့အိမ်ကမကောင်းပေမဲ့လို့ကိုဆောက်လှူတဲ့အကြောင်းတွေကြတော့အမှန်တမ်းကြီးမားတယ်။သူတို့ဆောက်ပြီးတော့လှူထမ်းထားတဲ့အကြောင်းကြီးတွေတိုက်ကြီးတွေကြည့်လိုက်လို့ရှိရင်သူတို့ဟာသိချမ်းသာတယ်လို့လူတွေကထင်ကြရလောက်အောင်လှူထားတဲ့အလှူအတန်းတွေမှာတော့အလွန်ရဲရဲရောရောရှိကြတယ်။စဉ်းစားကြည့်ပေါ့ခဏိခေတ်တင်မဲ့မြန်မာနိုင်ငံမှာရွှေရောင်တွေဝင်းပြီးတော့မြန်မာနိုင်ငံရဲ့လက်မှတ်တစ်ခုဖြစ်နေတဲ့ထူးထင်ရှားတဲ့ရွှေဒဂုံဘုရားကိုရှိအလွန်တန်မိုးကြီးမားတဲ့ရွှေတွေနဲ့မြန်မာလူမျိုးတွေရဲ့တရားစွမ်းအားကိုဖော်ပြပေးတာဖြစ်တယ်။ရွှေတွေမကဘူးတန်မိုးရှိတဲ့ယရနာတွေပါရွှေဒဂုံဘုရားမှာလှူဒန်းထားကြတာဖြစ်တယ်။အစဉ်လာရခဏိထီအောင်ရွှေသားတွေကတ်လှူပြီးတော့တန်မိုးရှိတဲ့ယရနာတွေလှူနေကြဆဲပဲဖြစ်။အဲ့တော့မြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုနဲ့တရားစွမ်းအားဒါနစွမ်းအားဟာကဘာမှာအကြီးမားဆုံးဖြစ်လို့တလုံးကဈာနဲ့တခုထဲမှာဒါနအားကောင်းတဲ့လူမျိုးတွေပြတဲ့အခါမှာမြန်မာလူမျိုးတွေကနံပါတ်1နေရာမှာရှိတယ်ဆိုတာသိရတယ်ပေါ့ဒါကြောင့်မို့ရှင်ပြုခြင်းနာသခြင်းဆိုတဲ့အလှတော်မင်္ဂလာတွေဟာမိမိတို့စိတ်ထဲမှာတကယ်ဆန္ဒပြင်းပြလို့လုပ်ကြကြတာပဲဖြစ်တယ်ပေါ့အဲ့ဒီမှာရှင်သာရိပုတ္တရာရဲ့မိသားစုသူတို့ရဲ့ညီကိုမောင်နှမတွေအားလုံးဟာလေသာသနာ့ဘောင်ဝင်ပြီးတော့ရဟန်းဖြစ်ကိုခံယူကြတယ်အဲ့ဒီလိုခံယူကြတဲ့အထက်မှာအငယ်ဆုံးနမတော်လေးကတိတုပဆာလာလို့ခေါ်တယ်အသက်စဉ်နဲ့တော့ပြောလို့မရဘူးညီထဲမှာတော့အငယ်ဆုံးကယေဝရ9နှစ်အရွယ်မှာရဟန်းဖြစ်တယ်ပေါ့နမတော်ထဲမှာအငယ်ဆုံးကတိတုပဆာလာလို့ခေါ်တယ်အဲ့ဒီတိတုပဆာလာညီမ3ယောက်စလုံးဟာသူတို့ရဲ့ဘဝအတွေ့အကြုံဓမ္မအတွေ့အကြုံတွေကိုရှင်တွင်းစကားအနေနဲ့ပြောကြားထားခဲ့ကြတာဖြစ်တယ်အဲ့ဒီပြောကြားထားချက်တွေကိုထေရီဂါထာလို့ဆိုတဲ့ပိဋကစာပေမှာမှတ်တမ်းတင်ထားလို့ဘုန်းကြီးတို့တွေဖတ်ရှုလေ့လာခွင့်မှတ်သားကြားနာခွင့်ရကြတယ်။ဘာတွေများပြောခဲ့ကြသလဲ။တရားဓမ္မနဲ့ပတ်သက်ပြီးတော့ပြောလာတဲ့စကားတွေဟာတကယ်ရောတို့တွေဒီကနေ့ခေတ်ပြောနေတဲ့စကားတွေနဲ့ရောတူညီရဲ့လား။မြတ်ဗုဒ္ဓရဲ့အဆုံးအမတရားတွေဟာဘယ်လိုအနေထားရှိသလဲဆိုတာအကဲဖြတ်ပြီးတော့ကြည့်လို့ရတာပေါ့။အဲ့ဒီမှာတိတုပဆာလာလို့ဆိုတဲ့ရှင်သာရိပုတ္တရာရဲ့နမတော်ကဘာပြောခဲ့တယ်လဲသူပြောတဲ့စကားသာသနာကျင့်စဉ်နဲ့ပတ်သက်ပြီးတော့သူရှင်းရှင်းလင်းလင်းလေးဖွင့်ထုတ်ပြီးတော့ပြောခဲ့တယ်ဘိက္ခုနီသီလပမ္ပန္နာဣန္ဒရိယေတုတံဝုတာအဓိကိစေပဒံတန္တံအသေစနကမောစဝံဆိုဒါသူပြောခဲ့တဲ့ပါဠိစာပေမှာသူပြောခဲ့တာမှတ်တမ်းတင်တာဘိက္ခုနီသီလတမ္ပန္နာဣန္ဒရိယေတုတံဝုတာတကယ်သူတော်စင်သူတော်မြတ်ဆိုတာဘယ်လိုအရေးချင်းနေရှိရတယ်ဆိုတာဒီထဲမှာအဓိပ္ပာယ်ထင်ရှားတယ်သာသနာပေါင်းဝင်ပြီးတော့ရှင်ပြုတယ်ယဟန်ခံတယ်အမျိုးသမီးတွေဘိက္ခုနီဝတ်တယ်သို့မဟုတ်သီလရှင်ဝတ်တယ်ဆိုတာဆို
သာသနာပေါင်းဝင်နေဆိုတာဘယ်လိုအရေးချင်းတွေရှိရသလဲဘိက္ခုနီသီလတမ္ပနာနံပါတ်1သာသနာပေါင်းဝင်တာကိုချင်းသီလရှိရကိုချင်းသီလကိုစတင်ခံယူခြင်းသာလျှင်ဖြစ်တယ်ကိုချင်းသီလဆိုတာမဂ္ဂင်၈ပါးထဲမှာပြောမယ်ဆိုလို့ရှိရင်သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဒါကိုချင်းသီလပဲပေါ့သမ္မာဝါစာဆိုတာမှန်ကန်သောစကားကိုပြောခြင်းလို့ခြုံငုံပြီးတော့ပြောလိုက်တာခြုံငုံပြီးပြောလိုက်တာဆိုလိုတာကလူတွေရဲ့လှုပ်ဆောင်ချက်အဓိကအပြင်2မျိုးပဲရှိနှုတ်နဲ့ပြောပြီးတော့လှုပ်တယ်ကိုယ်ဒီလက်ရောက်လှုပ်တယ်နော်လူတွေရဲ့အများနဲ့ဆက်ဆံတဲ့လှုပ်ရ2ခုပြောတယ်လှုပ်တယ်ဒီ2ခုရှိပြောတယ်ဆိုတဲ့နေရာမှာစီကံရှိဖို့လှုပ်တယ်ဆိုတဲ့နေရာမှာလည်းစီကံရှိဖို့ကိုချင်းသီလဆိုတာပြောတယ်ဆိုရင်လည်းသူတစ်ပါးကိုမထိခိုက်အောင်ပြောလှုပ်တယ်ဆိုရင်လည်းသူတစ်ပါးကိုမထိခိုက်အောင်လှုပ်တယ်အဲ့ဒါလို့သူတစ်ပါးကိုမထိခိုက်အောင်ပြောတယ်သူတစ်ပါးကိုမထိခိုက်အောင်လုပ်တယ်ဆိုတာကိုကိုချင်းသီလလို့ခေါ်တာပြောမယ်ဆိုရင်အပြောကိုစီကံထားတယ်အလုပ်ကိုစီကံထားတယ်အဲ့ဒီစီကံချက်တွေကိုချင်းသီလပဲဖြစ်တယ်လူဆိုလို့ရှိရင်လူပြီးသားဖို့အတွက် human dignity ခေါ်တာလူဂုဏ်သိက္ခာဆိုတာကိုချင်းသီလပဲအေးလောကလူတွေဟာပါဇက်ရှိတယ်ပါဇက်ဆိုတာဘာလို့ဖို့လို့ဆိုရင်ထမင်းစားဖို့နဲ့စကားပြောဖို့မုခန္နာမဝဇနထာယကထဏသာယသကတံငယ်ငယ်တော့ဒီပါဠိလေးတွေ့တော့ရည်စရာပြောတဲ့အောင်မေးတာတကယ်တော့မဟုတ်ဘူးမုခန္နာမပါဇက်ဆိုတာဝဇနထာယပါဇက်ဆိုတာကိုဝဇနထာယကထဏထာယသကတံထမင်းစားဖို့နဲ့စကားပြောဖို့ထားတာတဲ့မဟုတ်ဘူးလားဆိုဟုတ်တယ်အေးထမင်းစားဖို့နဲ့စကားပြောဖို့ပါဇက်ကိုသုံးချသို့တော့စားချင်တာစားလို့ရမလားပြောချင်တာပြောလို့ရမလားမရဘူးစားချင်တာစားလဲဒုက္ခရောက်မှာပဲပြောချင်တာပြောလဲဒုက္ခရောက်မှာပဲဒါကြောင့်မို့စားပြီဆိုလဲကိုနဲ့တဲ့တာစားမယ်ပြောပြီဆိုတာလဲအကျိုးရှိတာပြောဒီလိုဆိုလို့ရပေါ့နော်အဲ့ဒါကိုစီကံလို့ခေါ်ဒီစီကံကိုပဲသီလဆိုတာလိုက်နိုင်ရမယ်ဘောင်စီကံဒီလိုဆိုလို့ရပေါ့နော်အဲ့တော့ကိုချင်းသီလဆိုတာနှုတ်ကိုထိန်းတာနဲ့ကိုအပြုမှုကိုထိန်းတာဒီနှစ်ခုပဲစိတ်ကိုထိန်းတာမဟုတ်ဘူးအဲ့တော့နှုတ်နဲ့မကျွလွန်သေးသမျှကိုတိလက်ရောက်မကျွလွန်သေးသမျှသီလဆိုတာရှိတယ်ဒါကြောင့်မို့သာသနာပေါင်းဝင်လိုက်လို့ရှိရင်ဘာစရအောင်ဆိုသီလစနော်သီလံသာသနာတအာဓိတို့ဆိုတယ်သီလရဲ့အစသာသနာအဲ့တော့ကိုရင်ဝတ်တယ်ဆိုတာဘာလို့တာသီလခံယူတာသီလခံယူတာကိုကိုရင်ဝတ်တယ်လို့ခေါ်တာပဲတာမန်လူတွေစောင့်နေကြသီလမျိုးမဟုတ်ပဲနဲ့ဗုဒ္ဓသရဏံကိစ္ဆမိကိုစနစ်တကျဆိုခြင်းအဖြစ်ဖရာရဲ့သားတော်ရှင်သာမဏေဘဝခံယူလိုက်တာဘာကိုခံယူတာတော့ဆိုသီလကိုခံယူအေးယဟန်ခံတယ်ဆိုတာရောဘာကိုခံယူတာတော့ဆိုသီလပဲသာသနာတော်မှာသီလနဲ့ပဲအကြီးငယ်သတ်မှတ်တယ်တရားဓုတရားမြတ်နဲ့မသတ်မှတ်ဘူးပညာအရေးချင်းနဲ့မသတ်မှတ်ဘူးသီလအရေးချင်းနဲ့သတ်မှတ်တယ်ကိုယ့်ရဲ့အရင်ကြပြီးကိုယ့်ရဲ့အရင်သီလရှိတဲ့ပုဂ္ဂိုလ်ကိုနောက်မှယဟန်ဖြစ်ပြီးနောက်မှယဟန်ခံတဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့သီလကြီးတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့စောပြီးတော့သီလယူတဲ့ပုဂ္ဂိုလ်ဒါကိုယ့်ရဲ့ဝါကြီးတယ်လို့ခေါ်တာပေါ့ခဏိခေတ်နော်ကိုယ့်ရဲ့အရင်ကြပြီးယဟန်ဘဝရတဲ့ပုဂ္ဂိုလ်ကိုနောက်မှယဟန်ခံတဲ့ပုဂ္ဂိုလ်ကလေးစားရနောက်မှယဟန်ခံတဲ့ပုဂ္ဂိုလ်ကယဟန္တာပင်ဖြစ်စေကိုယ့်ရဲ့အရင်ကြတဲ့ပုဂ္ဂိုလ်ကပုထုဇဉ်ပဲဖြစ်စေယဟန္တာပုဂ္ဂိုလ်ကပုထုဇဉ်ပုဂ္ဂိုလ်ကိုအလေးပြုရဘာကိုအလေးပြုတာသီလကိုအလေးပြုတာဒါမို့သာသနာတော်ရဲ့ထုံတန်းစင်လာဟယရာဂီလို့ခေါ်တယ်အစဉ်တန်းသတ်မှတ်တာသီလနဲ့ပဲသတ်မှတ်တာဖြစ်တယ်ဒါကြောင့်မို့သီလသိအရေးကြီးတယ်ဆိုတာမေ့ထားဖို့မရဘူးနော်
လူပဲဖြစ်ဖြစ်ရှင်ပဲဖြစ်ဖြစ်သီလနဲ့တိုင်းတာတမန်အားဖြင့်လူတွေဟာမရှိမဖြစ်တဲ့သီလ၅ပါးသီလပဲဖြစ်တယ်ဒါကြောင့်မို့၅ပါးသီလကိုခါဝတ်ပစိုးကဲ့သို့မြဲရမယ်ဟိုသီလမရှိရင်ရှက်เสียပစိုးလုံးကြီးမပါရင်ရှက်เสียဖြစ်ရှက်မဲ့ဖြစ်ဒါကြောင့်မို့လူလောကမှာ human dignity လူတွေရဲ့သိက္ခာဆိုတာကိုချင်းသီလပေါ်မှာရှိတယ်ဒါမို့သာသနာ့ဘောင်ဝင်လိုက်တဲ့အခါသီလကိုတိုးမြင့်လိုက်တယ်ရှင်သာမဏေတွေဆိုလို့ရှိရင်10ပါးသီလကိုခြေခံပြီးတော့သာမဏေတွေစောင့်သိမ်းရမယ်85ပါးသောသိက္ခာ14မျိုးသောကျင့်ဝတ်တွေဝတ္တရားတွေဒါတွေကိုဆောင်ရွက်ကြသမ္ပန်သီလမျိုးမဟုတ်ဘူးတခါယဟန်တော်တွေဆိုတာပါဠိဘောဂသဝရသီလအစပြုဂရေ9000ကျော်သောသိက္ခာပုဒ်တွေစောင့်ထိန်ရသီလကိုအဓိကထားတယ်ပေါ့ဒါမို့ရှင်ပြုတယ်ဆိုတာမလုပ်တာလဲလို့မေးမယ်ဆိုသီလကိုတိုးမြင့်ပြီးတော့ကျင့်တာဖြစ်တယ်ပေါ့သာသနာ့ဘောင်ဝင်ရောက်ပြီးသီလတိုးမြင့်ခြင်းဒါကြောင့်မို့ဘုရားဝရကိုကြီးညိုလေးစားကြတဲ့ဥပဒကဥပဒိကမတွေဟာသီလကိုတိုးမြင့်ပြီးတော့ကျင့်ကြတာကိုချင်းသီလဟာနှုတ်ကိုစီကံထားခြင်းနဲ့ကိုအမှုကိုစီကံထားခြင်းပဲဒီနှစ်ခုသီလလို့ခေါ်တာပဲဒါကြောင့်မို့တိတုပ္ပဆာလာဆိုတဲ့ရှင်သာရိပုတ္တရာရဲ့နမတော်အငယ်လေးကဘာပြောလို့ဘိက္ခုနီသီလတံပန္နာကိုချင်းသီလနဲ့ပြည့်စုံတဲ့ဘိက္ခုနီမှာဣန္ဒြိယေသူတံဝုတာကိုချင်းသီလဟာအဗ္ဗဓမ္မအရေးပါလို့အဲ့ဒီကိုချင်းသီလခိုင်မာဖို့အတွက်မလုပ်ရတယ်လေဣန္ဒြိယေသူတံဝုတာဣန္ဒြေတွေကိုလုံအောင်ထိန်းရအောင်မယ်လို့ဒီလိုဆိုလို့ဣန္ဒြေဆိုတာဘာလဲဗမာစကားမှာလည်းဒီစကားလုံးကိုသုံးတယ်ဣန္ဒြေဆွဲစားပါဠိကဣန္ဒြိယဣန္ဒြိယဆိုတာဆိုင်ရာကိစ္စမှာစိုးမိုးချုပ်ကင်ထားတဲ့သဘောဣန္ဒြိယလို့ခေါ်တယ်အစိုးရခြင်းလို့အဓိပ္ပာယ်ရတယ်ဣန္ဒြိယရဲ့အဓိပ္ပာယ်ဗမာတွေကတော့သုံးကြတယ်မိမတို့ဣန္ဒြေရွှေပေးလို့မရလို့နော်အဲ့ဒီလိုဗမာစကားမှာဣန္ဒြေကင်းမဲ့တယ်တို့ဣန္ဒြေရှိတယ်တို့ဒီလိုပြောကြတဲ့စကားတွေဘာကိုရည်ညွှန်းတာလဲဆိုရင်မျက်စိနားနာလျှာကာယမနဆိုတဲ့အာယုန်နေနဲ့ဆက်သွယ်တဲ့ဣန္ဒြေ6ပါးကိုရည်ညွှန်းပြီးတော့ပြောတာဖြစ်တယ်မျက်စိဆိုတာပြင်မဲ့ကမြင်စရာအာယုန်နဲ့ဆက်သွယ်တယ်နားဆိုတာအသံနဲ့ဆက်သွယ်တယ်နှာခေါင်းဆိုတာအနတ်နဲ့ဆက်သွယ်တယ်လျှာဆိုတာအရသာနဲ့ဆက်သွယ်တယ်ခန္ဓာကိုယ်ဆိုတာအထိတွေ့အာယုန်နဲ့ဆက်သွယ်တယ်စိတ်ဆိုတာကြံတွေးစရာအာယုန်နဲ့ဆက်သွယ်တယ်လို့မျက်စိနားနာလျှာကာယမနဆိုဣန္ဒြေ6ပါးအဲ့ဒီဣန္ဒြေ6ပါးကိုပေါက်လွတ်ပဲစားမထားရဘူးထိမ့်သိမ်းဆောင်ရှောက်ရမယ်လို့ဆိုလို့လေဣန္ဒြေကိုဆောင်ရှောက်တယ်ဆိုတာဘာပြောတာမကြည့်ပဲနေတာလားနားမထောင်ပဲနေတာလားဒီလိုဆိုလိုတာမဟုတ်ဘူးမျက်စိဆိုတာကြည့်စရာရှိရင်ကြည့်မှာပဲပေါ့နားဆိုတာအသံကြားမှာပဲပေါ့သို့တော့မျက်စိကကြည့်ပြီးလောဘမဖြစ်ရအောင်ဒေါသမဖြစ်ရအောင်မောဟမဖြစ်ရအောင်တတိနဲ့စောင့်ကြပ်ထားအိန္ဒိယကိုထိမ့်သိမ့်တယ်လို့ခေါ်တယ်မျက်စိကနေကြည့်ပြီးမြင်ပြီးတော့လောဘဒေါသမောဟမဖြစ်ရအောင်နားကနေအတန်ကြားတဲ့အပေါ်မှာလောဘဒေါသမောဟမဖြစ်ရအောင်နှာခေါင်းကနေရတဲ့အနတ်ပေါ်မှာလောဘဒေါသမောဟမဖြစ်ရအောင်လျှာနဲ့လျက်တိရတဲ့အရာသာအာယုံပေါ်မှာလောဘဒေါသမောဟမဖြစ်ဖို့ခန္ဓာကိုယ်နဲ့ထိတွေ့တဲ့အထိတွေ့ပေါ်မှာလောဘဒေါသမောဟမဖြစ်ဖို့ကိလေသာတွေမဖြစ်ဖို့စိတ်ထဲကကြံတွေးတဲ့အာယုန်နဲ့စိတ်နဲ့ဆုံတဲ့အခါမှာလောဘဒေါသမောဟစတဲ့ကိလေသာတွေမဖြစ်ဖို့စောင့်စည်းတာထိမ့်သိမ်းစောင့်ရှောက်တာဣန္ဒြေစောင့်ရှောက်တယ်လို့ခေါ်တယ်အဲ့တော့သာသနာပေါ်ဝင်လာပြီဆိုလို့ရှိရင်ကိုချစ်သီလခိုင်မြဲဖို့အတွက်ဣန္ဒြေကိုထိမ့်သိမ်းစောင့်ရှောက်အောင်မယ်
တော့အိနေထိမ့်သိမ့်ဆောက်ရှောက်တာဟာတကယ်တော့ကိုချင်းတီလာလားလို့မေးမယ်ဆိုရင်အိနေထိမ့်သိမ့်ဆောက်တာဟာတီလာရဲ့အလုပ်တော့မဟုတ်ဘူးတတိရဲ့အလုပ်သာဖြစ်တယ်ပေါ့တတိရဲ့အလုပ်သာဖြစ်တယ်ဒါကြောင့်မို့ဒီသီလကြီး၄ပါးဆိုပြီးတော့စာပေကျမ်းကမှာဖော်ပြတာရှိတယ်ယဟန်တော်တွေနဲ့ပတ်သက်ပြီးတော့နံပါတ်1ကပါတိမောက္ခသံဝရသီလယဟန်တွေအတွက်တိကျပြည့်ညတ်ထားတဲ့သိက္ခာပုဒ်တွေစီမင်းစည်းကမ်းတွေကိုလိုက်တာပါတိမောက္ခသံဝရသီလ229သောသိက္ခာပုဒ်တွေမြတ်စွာဘုရားကမလုံးရဘူးလုံးရင်အပြစ်ဆိုတာတွေရှင်းပြထားအဲ့ဒီသိက္ခာပုဒ်တွေပါတိမောက္ခသံဝရလုံညောင်ထိမ့်သိမ့်ဆောက်ရှောက်အဲ့ဒီသိက္ခာပုဒ်တွေပို့ပြီးတော့ခိုင်မြဲအောင်သီလအတွက်အကျိုးပြုမဲ့ဟာတွေနောက်3ခုထပ်ပြီးတော့ထည့်ထားဣန္ဒရိယသံဝရအာဇီဝပါရိသုဒ္ဓိပစ္စယတဏ္ဍေတိတာဆိုပြီးတော့ဒီ3ခုကတကယ်ကတော့သီလမဟုတ်ဘူးသီလလို့မဆိုလို့ဘူးသို့တော့သီလအတွက်အထောက်အကူဖြစ်တဲ့အရာတွေမို့စတုပါရိသုဒ္ဓိသီလလို့စာပေကျမ်းကမှာသီလစင်းနဲ့ထည့်ပြီးတော့ဆိုထားတာဣန္ဒြေထိမ့်သိမ့်ဆောက်ရှောက်မှကိုချင်းသီလဆိုတာခိုင်မြဲနိုင်တယ်ပေါ့အာဇီဝပါရိသုဒ္ဓိအသက်မွေးမှုစင်ကြယ်မှသီလဆိုတာလုံခြုံနိုင်တယ်ပစ္စယတဏ္ဍေတိတအသုံးပြုနေတဲ့စားစရာဝတ်စရာနေစရာမကြမ်းမာရင်ဆေးဝါးဆိုတာတွေအသုံးပြုတယ်စင်ကြယ်မှုရမှပစ္စည်းနဲ့ပတ်သက်ပြီးတော့စင်ကြယ်တတ်တဲ့ပညာရှိမှသီလဆိုတာပို့ပြီးတော့တောက်ပြောင်းတယ်လို့ဆိုပြီးတော့သီလကြီး၄ပါးဆိုပြီးတော့ဒီလိုဖော်ကျွန်းထားဣန္ဒရိယသံဝရဆိုတာတကယ်တော့တတိကိုဆိုလို့ပဲတတိရှိနေလို့ရှင်ဣန္ဒြေတွေလုံခြုံတယ်ပေါ့ဣန္ဒြေတွေလုံခြုံတယ်ပစ္စယတဏ္ဍေတိတဆိုတာပညာကိုဆိုလို့ပဲအာဇီဝပါရိသုဒ္ဓိစင်ကြယ်ဖို့ရဝီရိယအရေးကြီးတယ်ဒီလိုဆိုလို့တာပေါ့နော်အဲ့ဒါလို့ကိုချင်းသီလအတွက်ရဟန်းတော်တွေအနေသာသနာ့ဘုံဝင်ရောက်လာတဲ့ပုဂ္ဂိုလ်တွေဘိက္ခုနီသီလသမ္ပန္နာလို့ဆိုတဲ့အတိုင်းသီလနဲ့ပြည့်စုံတယ်အဲ့ဒီပြည့်စုံတဲ့သီလပို့ပြီးတော့အယောင်တောက်လောက်တောက်ပြောင်လောက်ဣန္ဒြိယေသူတုတံဝုဒ္ဒဣန္ဒြေတွေကိုထိမ့်သိမ့်ဆောက်ရှောက်ကြရမယ်လို့ဟောဒီကျင့်စဉ်2ရပ်ကိုကျင့်တရားနဲ့ပတ်သက်တဲ့ကျင့်စဉ်2ရပ်ကိုတိတုပ္ပစာလာဘိက္ခုနီမှာအရေးတကြီးပြောဆိုခဲ့တာဖြစ်တယ်ပေါ့ကိုကျင့်သီလအဓိကထားပြီးတော့ပြောလိုက်တဲ့မဂ္ဂင်7ပါးကျင့်ထဲမှာလည်းသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့ဒီသီလ3မျိုးကျင့်ကြံကြုတ်ကိုအထုတ်ပြီးတဲ့အခါမှာသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုတဲ့သမာဓိကျင့်စဉ်ကိုကျင့်လိုက်လို့ရှိရင်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပဆိုတဲ့ပညာမဲ့ခင်အလုံးပေါင်းစပ်လိုက်ပြီးအလုံးလုံးလိုက်လို့ရှိရင်ဘာဖြစ်တယ်လဲတူညီသောကြိုးစားအထုတ်မှုရဲ့ရလတ်ကဘာလဲတစုံတစ်ခုလုံးလိုက်ရင်ရလတ်တစ်ခုဆိုတာပေါ်လာတတ်တယ်အဲ့တော့သမ္မာဝါယာမသမ္မာတတိအမှန်တိုင်းကြိုးစားခြင်းမှန်ကန်တဲ့တတိရှိခြင်းမှန်ကန်တဲ့သမာဓိရှိခြင်းရဲ့မှန်ကန်သောအမြင်မှန်ကန်သောတွေးတောမှုတွေနဲ့ဝိပဿနာကျင့်စဉ်တရားကိုအာကျိုးမှန်တဲ့ကျင့်ကြံကြုတ်ကိုအထုတ်လိုက်ပြီသီလကိုခြေခံပြီးကျင့်ကြံကြုတ်ကိုအထုတ်လိုက်ပြီဆိုရင်ရလာတဲ့ရစကဘာလဲလို့ဆိုရင်အဓိကိစီပဋ္ဌာန်တန်တံအတိစနကမောဇဝံဩဇဆိုတာလူတွေလည်းသုံးကြတယ်ဆိုကြလားဒီအစားအစာအစီဩဇာသိကောင်းတာပဲအရသာရှိတယ်ဩဇာရှိတယ်စားလိုက်ရလို့ရှိရင်တကယ့်ကိုအားတွေပြည့်သွားအဲ့ဒါလို့ဩဇာရှိတဲ့အစားအစာတွေနောက်ထပ်ပြီးတော့ဖြည့်เสียမလို့ဥပမာပဲပြားရည်ကိုချိုအောင်လို့ဆိုပြီးတရားဖြည့်เสียမလို့ပြားရည်ကချိုနေတယ်အဲ့ဒါချိုတဲ့တရသီးတစ်လုံးဟာတရားနဲ့တို့စားเสียမလို့ချိုးနေလို့ဖြည့်เสียအဲ့ဒါလိုပဲမြတ်စွာဘုရားရဲ့ဆုံးမတရားတွေကျင့်ကြံကြုတ်ကိုအားထုတ်လိုက်လို့ရလာတဲ့နိဗ္ဗာန်မှာ
ဘာမှထပ်ပြီးတော့နိဗ္ဗာန်အရသာပေါ်ဖို့အတွက်ဖြည့်ဆွက်เสียဘာမှမရှိလို့အသေစနကမောဆိုတာဒီလိုသုံးတာပေါ့လောင်းထဲเสียမလို့တဲ့ဩဇာဓာတ်တွေအပြည့်ဝရှိတဲ့ပဋ္ဌာန်းတန်တန်တကယ်ကိုငြိမ်းချမ်းတဲ့အပိုင်းပဲဘုန်းကြီးတို့တွေမှာအပိုင်းနှစ်ပိုင်းရှိတယ်လို့ပြောအပိုင်းနှစ်ပိုင်းဟာတစ်ပိုင်းထဲမှာပဲနေကြတာဖြစ်တယ်ဘယ်အပိုင်းနေတုံးဆိုသင်္ခါရတွေနဲ့နေရတဲ့အပိုင်းကတစ်ပိုင်းသင်္ခါရတွေချုပ်ငြိမ်းသွားတဲ့အပိုင်းကတစ်ပိုင်းအဲ့နှစ်ပိုင်းထဲမှာပုထုဇဉ်တွေတန်တရားထဲမှာနေကြတယ်ဆိုတာသင်္ခါရတွေနဲ့နေရတဲ့အပိုင်းသင်္ခါရဆိုဒီမှာတဗ္ဗေသင်္ခါရအနိစ္စတဗ္ဗေသင်္ခါရဒုက္ခလို့ဆိုတဲ့အနိစ္စဒုက္ခနဲ့နေရတယ်ဒီပဲမမြဲတဲ့သဘောဆင်းရဲတဲ့သဘောမမြဲခြင်းဆင်းရဲခြင်းကြောင့်ကိုယ်ဘာမှမပိုင်နိုင်တဲ့ကိုယ်ဘာမှမတွန်းနိုင်တဲ့အနတ္တသဘောအဲ့ဒါလို့သင်္ခါရနယ်ပယ်တွေကရှိရင်သင်္ခါရတွေဆိုတာအမတမတူထောင်းပြီးမမြဲတဲ့သဘောဆင်းရဲတဲ့သဘောတွေနဲ့ပြည့်နေနေတဲ့အရာတွေသာဖြစ်တယ်အေးသင်္ခါရတွေချုပ်တဲ့နိဗ္ဗာန်ဆိုတာကြတော့အခုပြောတဲ့မမြဲတဲ့သဘောဆိုတာမရှိဘူးဆင်းရဲတဲ့သဘောဆိုတာမရှိဘူးကိုယ်မပိုင်တဲ့သဘောဆိုတာမရှိဘူးဒီလိုဆိုလိုတာပေါ့နော်အဲ့တော့အပိုင်းနှစ်ပိုင်းထဲမှာသင်္ခါရတွေနဲ့နေရလို့ရှိရင်ဘယ်တော့မှမငြိမ်းချမ်းဘူးငြိမ်းချမ်းမှုမရှိဘူးအဲ့ဒီသင်္ခါရတွေမရှိတဲ့အပိုင်းနိဗ္ဗာန်ဆိုတာကြတော့အလွန်ငြိမ်းတယ်ဒါကြောင့်မို့ပဋ္ဌာန်းဆိုတာအစုနှစ်ခုရှိတယ်ပဲသင်္ခါရတွေရှုတဲ့အစုကမငြိမ်းဘူးသင်္ခါရတွေကင်းသွားတဲ့အစုကမှငြိမ်းတယ်ဒါကြောင့်မို့အဓိကိစေပဋ္ဌာန်းတန်တန်အလွန်ငြိမ်းချမ်းတဲ့အပိုင်းကိုရောက်သွားနိဗ္ဗာန်ရတယ်ဆိုတာအလွန်ငြိမ်းချမ်းတဲ့အပိုင်းကိုရောက်သင်္ခါရတွေနယ်ပယ်ကိုကျော်လွှားလိုက်တာနဲ့တပြိုင်နက်နိဗ္ဗာန်ဆိုတာတွေ့ဒီလိုဆိုလိုတာပေါ့နော်အေးဒါကြောင့်မို့တိတုပ္ပဆာလာဆိုတဲ့ဘိက္ခုနီမအရေးကြီးဆုံးဖြစ်တဲ့ကိုချင်းသီလရှိဖို့လိုအပ်တယ်အဲ့ဒီကိုချင်းသီလကိုပံ့ပိုးထိမ့်သိမ့်ဖို့အိန္ဒြိယသံဝရဆိုတာရှိရမယ်အိန္ဒြေကိုထိမ့်သိမ့်ဆော့ရှော့အဲ့ဒီလိုသီလအခြေခံအိန္ဒြိယသံဝရနဲ့တတိနဲ့ထိမ့်သိမ့်ဆော့ရှော့သွားလို့ရှင်ဝိပဿနာကျင့်စဉ်တွေကျင့်လို့တမာရီစွမ်းအားတွေပညာစံအားတွေတက်သွားပြီဆိုလို့ရှင်ချမ်းသာဒုက္ခမှာဘာမှထပ်ပြီးတော့ဖြည့်ဆွက်เสียမရှိတဲ့ငြိမ်းချမ်းတဲ့အပိုင်းဆိုတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါတယ်လို့ဒါသူကိုယ်တိုင်ပြောခဲ့တယ်သူကိုယ်တိုင်ရတဲ့တရားကိုအခုလိုပြောတာပေါ့အေးမြတ်စွာဘုရားလက်ထက်တော်ခါကာလတုန်းကဘိက္ခုပဲဖြစ်ဖြစ်ဘိက္ခုနီပဲဖြစ်ဖြစ်သာဝတိမြို့ရောက်လို့ရှိရင်တော့သာဝတိမြို့မှာဆွမ်းမခံစားပြီးသာဝတိမြို့နဲ့အနီးဆုံးတောအုပ်ကြီးဟာစေတော်ကျောင်းနဲ့ဆက်နွယ်ပြီးတော့နေတဲ့အန္တဝနဆိုတဲ့သူကံတော်ကြီးပဲဖြစ်တယ်အဲ့ဒီအန္တဝနဆိုတဲ့တောအုပ်ကြီးကကြီးမားတဲ့တောအုပ်ကြီးဖြစ်လို့သူတော်စင်သူတော်မြတ်တွေအဲ့ဒီတောအုပ်ထဲကိုသွားရောက်ပြီးတော့နေ့မှာအရေးခွရင်တရားဓမ္မနဲ့နေထိုင်ကြတာဖြစ်တယ်ပေါ့အဲ့ဒီအန္တဝနတောအုပ်ကြီးကဘယ်လောက်ထိအောင်ကြီးတယ်လဲလို့ဆိုရင်တပုံတကန်နေတောင်အောင်းလို့ရအောင်ကြီးတဲ့အကြီးမျိုးပေါ့နော်အဲ့တော့တပုံတကန်နေရှိတယ်ဆိုတော့အဲ့ဒီတောအုပ်ထဲမှာကြားတွေဆင်နေဆိုတာလည်းမရှိဘူးလို့ပြောနိုင်ရှိတယ်တပုံနေအောင်းတယ်တခါတော့ကောသရမင်းကြီးဇေရဝံကျောင်းလာရင်ဝိုင်းဝန်းပြီးတော့ဖမ်းမယ်ဘုရင်ကြီးကိုလှုပ်ကြံမယ်ဆိုပြီးတော့တပုံ900ဟာကြိုးစားဘူးလို့ပေါ့အဲ့ဒီလိုကြိုးစားတာသတင်းပေါက်သွားသည့်အတွက်ကြောင့်ဘုရင်ကြီးကသူကလက်ဥပြီးတော့စစ်တပ်နဲ့ဝိုင်းပြီးတပုံ900ကိုဖမ်းဆီးလိုက်တယ်အဲ့ဒီအဖြစ်အပျက်ကလေးလည်းရှိတယ်ပေါ့နော်အဲ့ဒီလိုတောတွင်အမတန်နဲ့တဲ့နေရာမှာဘိက္ခုဘိက္ခုနီတွေဟာနေတန့်ရာအနေနဲ့တပါးတည်းသွားပြီးတော့ကိန်းအောင်နေကြကိန်းအောင်နေဆိုတာပဋိတန်လာနလို့ခေါ်တယ်ပဋိတန်လာနတပါးဒီကိန်းအောင်နေဆိုတဲ့အဲ့ဒီစကားကနေပြီးတော့ဘုန်းကြီးတွေကိန်းနေဆိုတာကိုကြည့်ပြီးတော့ဘုန်းကြီးအိတ်တာကိုကျိန်းတယ်လို့သွားသုံးနေကြနော်ကျိန်းနေဆိုတာကိန်းနေတာတပါးတည်းနေတာတရားဓမ္မနဲ့နေခြင်းနေပဲစာဖတ်ခြင်းဖတ်သို့တော့လူတွေကမေးလိုက်လို့ရှိရင်အရှင်ဘုရားကျိန်းနေသလားရွေးမေးတယ်ဆိုအိတ်နေသလားမေးတဲ့အဓိပ္ပာယ်ဖြစ်တယ်တကယ်ကတော့ကျိန်းတယ်ဆိုတာပဋိတန်လာနာကိန်းအောင်နေတူတဲ့ solitary life လို့ခေါ်တယောက်တည်း
တယောက်တည်းမှာတရားဓမ္မနဲ့စိတ်အာယုန်တွေဟိုဒီမရောက်စေပဲနဲ့အာယုန်တွေကိုရုပ်သိမ်းပြီးတော့အာယုန်တစ်ခုတည်းနဲ့နေတာကိုကိန်းအောင်တယ်လို့ဒီလိုဆိုလို့ရတယ်ပေါ့နော်အဲ့ဒီစကားကဖြစ်လာပြီးတော့ကျိန်းနေဆိုအဓိပ္ပာယ်ပေါ်လာအဲ့ဒါလို့ဆိုလို့ရတယ်ဟုတ်ပြီပฏิတန်လာနာလို့ဆိုတယ်ပฏิဆိုတာစိတ်အာယုန်မျိုးစုံသွားတာကနေနောက်ဆုတ်ပြီးတန်လာနာတပါးဒီနေထိုင်တယ်ဆိုတဲ့အနေထားမျိုးအနဝဒဆိုတဲ့သူကံတော်ကြီးတဲ့ရောက်တဲ့အခါရဟန်းတော်တွေပဲဖြစ်ဖြစ်ဘေကုဏီမတွေပဲဖြစ်ဖြစ်တိတ္တပင်ရင်ဝါတပင်အောက်မှာတပါးတဲ့တရားနှလုံးသွင်းပြီးထိုင်နေလေရှိတိတုပ္ပဆာလာဆိုတဲ့ရှင်သာရိပုတ္တရာရဲ့နှမတော်ဟာလေတနေ့မှာတောတိမြို့ရဲ့ဆွမ်းမခံဆွမ်းစားပြီးတဲ့နောက်အာနဝနသူကံတော်ကြီးတဲ့သွားပြီးနေ့အခါအေးချမ်းချမ်းတပါးတဲ့သစ်ပင်အောက်မှာသွားပြီးတရားဓမ္မနှလုံးသွင်းနေတာအဲ့ဒီလိုနှလုံးသွင်းနေတဲ့အချိန်မှာမကြာခဏဘိက္ခုဘိက္ခုနီတွေအနှောက်အယှက်ခံရတာရှိတယ်ပေါ့မြတ်စွာဘုရားကိုလည်းနှောက်ယှက်တယ်ယဟန်တန်ဃာတွေကိုလည်းနှောက်ယှက်တယ်အဲ့ဒီနှောက်ယှက်မှုတွေနဲ့ပတ်သက်ပြီးမာရတန်ရုပ်ဆိုပြီးတော့မနက်အကြောင်းကိုရေးထားတာရှိတယ်ပေါ့မြတ်စွာဘုရားကိုလည်းနှောက်ယှက်တယ်ယဟန်တွေကိုလည်းနှောက်ယှက်တယ်ဘိက္ခုနီမတွေကိုလည်းနှောက်ယှက်တယ်ဘာဖြစ်လို့ဒီနတ်ကနှောက်ယှက်ရတာလဲလို့မေးလို့ရှိရင်ဝါဒနာလို့ပြောရမှာပဲနော်လောကလူတွေထဲမှာလည်းပဲလူတွေဟာဝါဒနာရှိတာကိုလောက်ကြတာပဲလေဒီအပြည့်အချော်ပြောတတ်တဲ့ဝါဒနာရှိတဲ့လူကလည်းအပြည့်အချော်ပြောတာပဲဘယ်လိုနည်းอ่ะမျိုးမဆိုသူများကိုဒုက္ခပေးရမှကျင့်တတ်တဲ့လူကလည်းဒုက္ခပေးချင်တာပဲဝါဒနာလို့ပြောအောင်မနတ်ကြီးကလည်းအဲ့နတ်ထဲမှာတော့ဝါဒနာဆိုးတဲ့နတ်တစ်မျိုးပေါ့ကိုယ်အေးစေးစေးမနေဘူးသူများကိုနှောက်ယှက်ပေးရမှသူကပျော်တယ်ဆိုတဲ့လူရှိတယ်နော်အဲ့ဒါလိုပဲအနှောက်ယှက်ပေးဖို့လုပ်လို့ရှိတယ်အဲ့ဒီမှာတိတ္တပင်အောက်မှာတယောက်ထီးထိုင်းနေတဲ့တိတုပ္ပဆာလာထေရီမတရားနှလုံးသွင်းနေတာကိုသူကနှောက်ယှက်တဲ့အနေနဲ့လာပြီးတော့ပြောတာအဲ့ဒီပြောတဲ့စကားကိုလည်းဘိက္ခုနီမကပြန်ပြီးတော့သူ့ရဲ့ရင်တွင်းစကားအနေနဲ့ပြန်ပြောပြတယ်။ဘာဖြစ်လို့ဒီစကားပြောတော့ဆိုဘဝတန်တရားအလုံးမဝေးလာတဲ့တန်တရားမှာတိတုပ္ပဆာလာဆိုတဲ့ရှင်သာရိပုတ္တရာရဲ့နှမတော်ဟာကုသိုလ်ကောင်းမှုတွေပြုလို့နတ်ပြည်ရောက်နတ်ပြည်ကိုအစဉ်စဉ်တက်သွားပြီးတော့နတ်ပြည်မှာနတ်ဘုံ6ဘုံအစဉ်စဉ်နေထိုင်ခဲ့တာအထင်ရှားမနတ်ကြီးကတွေးလိုက်တဲ့အခါကျတော့တစ်ချိန်တုန်းကနတ်သမီးဘဝနဲ့နတ်ပြည်6ထပ်အစဉ်စဉ်နေထိုင်သွားတာဆိုတာကိုမြင်တော့အဲ့ဒါကိုအစဖော်ပြီးတော့သူကပြောတာတာဝရိန္ဒာသယာမာသတုတိတာစာပိဒေဝတာနေမနာရတိနောဒေဝယေဒေဝဝတဝတိနောတထစိတ်တံသမာဒေဟိယထတေဝုတိတံပုရိတာဝရိန္ဒာယာမတုတိတာနေမနာရတိပရဏိဝိတဝတဝတိလို့ဆိုရယ်နတ်ပြည်6ထပ်အဲ့ထဲမှာစတုမာရိကိုသူပြောတဲ့ထဲမှာပါဘူးတာဝရိန္ဒာယာမတုတိတာနေမနာရတိပရဏိဝိတဝတဝတိဆိုနတ်ပြည်9အဲ့ဒီနတ်ပြည်9ထပ်မှာတိတုပ္ပဆာလာဆိုတဲ့ဘိက္ခုနီမဟာအတိတ်ဘဝတုန်းကနေခဲ့ဘူးတယ်ဖြစ်ခဲ့ဘူးတယ်အဲ့ဒီဖြစ်ခဲ့ဘူးတဲ့ဘဝတွေကိုသူကသိလို့အမှတ်ရစေပြီးတော့အဲ့ဒီဘုံတွေကိုပြန်သွားပါလားအဲ့ဒီဘာဖြစ်လို့တယောက်တည်းတောကြီးထဲမှာပြင်းစရာကြီးထိုင်းနေရသလဲတာဝရိန္ဒာနတ်ပြည်ယာမနတ်ပြည်တုတိတာနိဗ္ဗာန်ရတိပရဏိဝိတဝသဝတိဆိုတဲ့အရင်တုန်းကနေခဲ့တဲ့ဘုံဘဝတွေကိုရောက်ဖို့ဆုတောင်းပါလားလို့ဟောလမ်းလွဲပေးတာပေါ့နိဗ္ဗာန်ကိုအာယုံပြုပြီးတော့တန်မြာဝုကကြိုးစားပြီးတန်မြာဝုကလွတ်ကင်းမှုရထားတဲ့ထေရီမကိုသွားပြီးတော့သူကနတ်ပြည်ကိုဆုတောင်းဖို့သွားပြောတာအဲ့ဒီစကားသွားပြောတာနော်အဲ့ဒီကိုစိတ်ထဲမှာထားပြီးတော့ဆုတောင်းပါလားအဲ့ဒီဘုံဘဝဟာငကိုယ်တော့ကနင်ကိုယ်တိုင်နေခဲ့တာပဲလို့ပြောတော့ထေရီမကငါပြန်ပြောတော့ဆို
တာဝရိနာစယာမစတုတ်တိတာသာပိဒေဝတာနေမနာရတိနောဒေဝယေဒေဝဝတ္တဝတ္တိနောအေးတာဝရိနာနတ်ပဲဖြစ်ဖြစ်ယာမဘုံကနတ်ပဲဖြစ်ဖြစ်တုတိတာဘုံကနတ်ပဲဖြစ်ဖြစ်နေမနာရတိဘုံကနတ်ပဲဖြစ်ဖြစ်ပရဏိဝိတနတ်ဘုံကနတ်ပဲဖြစ်ဖြစ်နတ်ဘုံနတ်ဘဝတွေသူရောက်ခဲ့ဘူးတာသိတယ်တဲ့အဲ့ဒီဘုံဘဝတွေသူသိခဲ့ကာလံဘဝဘဝံတက္ကယတမေပုရခတာအဝိတိဝတ္တတက္ကယံဇာတိမရဏတာရိနောအေးနတ်ပြည်သွားဖို့နတ်ပြည်မှာပြန်ပြီးတော့နေထိုင်ဖို့နတ်ပြည်ကိုဆုတောင်းမှုဥတည်ဖို့မနက်ကလာပြီးတော့သွေးဆောင်ဖြားယောင်ပြောတဲ့အခါမှာထေရီမပြောတဲ့စကားအလွန်မှတ်သားစရာကောင်းတယ်အေးနတ်ဆိုတာဟုတ်တယ်ဘယ်နတ်ပဲဖြစ်ဖြစ်တဲ့တက္ကယတမေပုရခတာခန္ဓာ၅ပါးရတာချစ်ပဲတဲ့နော်လူဘဝဆိုလဲဘုန်းကြီးတို့တွေခန္ဓာရတာပဲနတ်ဘဝသွားမလားခန္ဓာရမှာပဲခန္ဓာရဲ့သဘောကသံခိတ္တိနပိစုပါရဏခန္ဓာဒုက္ခလို့ဆိုရတယ်ခန္ဓာဒုက္ခပဲလေဘယ်ခန္ဓာပဲရဒုက္ခပေးမဲ့ခန္ဓာကြီးပဲတော့တက္ကာယဆိုတဲ့အသုံးကခန္ဓာကိုပြောတာတကယ်ထင်ရှားရှိနေတာခန္ဓာ၅ပါးဟာတကယ်ထင်ရှားရှိတယ်အဲ့ဒီထင်ရှားရှိတဲ့ပုံမှာတွေးထင်မှုဆိုတာကသာမှားယွင်းတဲ့အမြင်ကသာမှားယွင်းတဲ့အတွေးအထင်စိတ်ကူးကြံစည်မှုတွေကသာအမှန်မရှိတာမှားယွင်းတဲ့အမြင်အနေနဲ့မရှိတာခန္ဓာ၅ပါးဆိုတာရှိတယ်ခန္ဓာ၅ပါးမှာအတ္တဆိုတဲ့အရာရှိတယ်လို့တွေးထင်မှုအတ္တဆိုတာတွေးထင်ထားတဲ့အတ္တဆိုတာကသာငါဆိုတာကသာမရှိတာငါဟာဆိုတာကသာမရှိတာခန္ဓာ၅ပါးကရှိတယ်ဒါကြောင့်မို့တက္ကာယတကာယထင်ရှားရှိတဲ့ခန္ဓာ၅ပါးလို့အဲ့တော့ဘိက္ခုနီမကပြောလို့တာတာဝရိနာနတ်ပဲဖြစ်ဖြစ်တဲ့ရှာမတုတိတာနေမနာရတိပရဏိဝိတဝဇဝတိနတ်ပဲဖြစ်ဖြစ်တဲ့အားလုံးတက္ကာယဆိုတဲ့ခန္ဓာနဲ့သွားနေကြတာနော်ခန္ဓာရှိနေတာကြီးပဲတဲ့အဝိတိဝတ္တတက္ကာယဘယ်သူမှခန္ဓာ၅ပါးကိုကြော်မသွားနိုင်ဘူးဘယ်တတ္တဝါပဲဖြစ်ဖြစ်ခန္ဓာပဲရမှာပဲလူဝါနေတော့လဲခန္ဓာပဲရအေးနတ်ပြည်6ထပ်သွားပြန်တော့လဲခန္ဓာပဲရအောင်ပါအဲ့ဒီခန္ဓာရလာပြီဆိုရင်ခန္ဓာကိုမကြော်လွန်နိုင်သမျှကာလပတ်လုံးဇာတိမရဏသာရိနောအိုရမှာပဲမွေးရမှာပဲအိုရမှာပဲသိရမှာပဲလို့ဒီလိုဆိုလို့နော်ခန္ဓာရှိလို့ရှိရင်မွေးဖွားခြင်းအိုမင်းခြင်းယောဂဖြစ်ခြင်းသိဆုံးခြင်းဆိုတာတွေလာမှာပေါ့တဲ့အဲ့တော့ဘဝဆိုတာဘယ်ဘဝများမတည်တဲ့ဘဝရှိသိဘဝမှန်တယ်များဘယ်ဘဝပဲဖြစ်ဖြစ်အတူအရှိအနိတ်အမြင့်တာကွာကောင်းကွာလိမ့်မယ်သိဆုံးခြင်းကတော့တူတူပဲလို့တို့ဆိုတယ်ရသော်ဗျာကိုယ်တိုင်ကဘဝပစ္စယဇာတိပစ္စယသရမရဏဆိုပြီးပရိစ္ဆေသမုပ္ပါမှာဟောထားတာလေဇာတိရှိရင်ဘာလာမယ်စရာနဲ့မရဏလာမယ်သိဆုံးခြင်းနဲ့ပဲဆုံးတတ်တယ်နတ္ထိဇာတတအမရဏလောကမှာမွေးလာတဲ့တ attva မသိဘူးဆိုတာဘယ်တော့မှမရှိနိုင်ဘူးလို့ဒီလိုဆိုတာပေါ့နော်ဒါကြောင့်မို့မနက်ကလာပြီးတော့နတ်ပြည်ဆူတောင်းမှလားလို့ပြောရဲအေးအဲ့ဒီနတ်ပြည်ဟာလည်းပဲတက္ကာယဆိုတဲ့ခန္ဓာရှိတာပဲတဲ့တက္ကာယကိုမလွန်နိုင်သေးဘူးတဲ့မလွန်နိုင်သေးလို့ရှိရင်အိုခြင်းနာခြင်းသိခြင်းနဲ့တွေ့အောင်မှာပေါ့အဲ့တော့ကိုမလို့ခြင်းနာတွေနဲ့တွေ့ဒီလိုဆိုလို့တာပေါ့နော်ဒါတရားမျက်စိနဲ့ကြည့်မှသိတာလူတွေကလူဘဝဆိုတာချမ်းသာတယ်လို့မြင်ကြတယ်နတ်ဘဝဆိုတာချမ်းသာတယ်လို့မြင်ကြတယ်အပိုင်းတစ်ပိုင်းလောက်တွေကိုမြင်တာလူဘဝမှာဒုက္ခဆိုတဲ့ချမ်းသာတာမရှိဘူးလားဆိုရှိတယ်နော်ကျေနပ်စရာမရှိဘူးလားရှိတယ်ဘာလဲကျေနပ်စရာလူဘဝရလာတဲ့အခါမှာဘဝကိုအကြောင်းပြုပြီးတော့ဒုက္ခသောမနတဆိုတာခံစားရတာကျေနပ်စရာပေါ့သို့တော့လူဘဝမှာကျေနပ်စရာကြီးလားဆိုမကျေနပ်စရာတွေအများကြီးပဲတဖြည်းဖြည်းအိုမင်းလာတယ်
ယောဂဝေဒနာရတယ်နော်သိဆုံးတယ်ဒါတွေကမကျေနပ်เสียမတည်မြဲတာမကျေနပ်เสียဘဝဆိုတာငယ်ရွယ်ရွယ်ချောချောလှလှလေးအမြဲတမ်းနေရင်တော့ကျေနပ်เสียပေါ့ဘယ်သူနေလို့ရမလဲနော်နုပြိုနေတဲ့ရုပ်အဆင်းကိုသရာကဖြည့်ဆည်းသွားတယ်ကျမ်းမာနေတဲ့ခန္ဓာကိုယ်ကိုဗျာတိကဖြည့်ဆည်းတယ်အသက်ရှင်နေတဲ့ဇီဝိတကိုအသက်ကိုသိဆုံးခြင်းကဖြည့်ဆည်းသွားတယ်လောကလူတွေဟာဖြည့်ဆည်းမှုကိုခံနေရတယ်အိုးတယ်ဆိုတာနုပြိုမှုတွေအင်အားတွေကိုကုန်ဖြည့်ဆည်းသွားတာပဲအဲ့ဒါလိုဖြည့်ဆည်းမှုကိုခံရတာဖြစ်တော့သက်ကာယဆိုတဲ့ခန္ဓာရှိနေသမျှကာလပတ်လုံးဖြည့်ဆည်းမှုခံရမှာပဲအဲ့တော့ဘယ်ခန္ဓာလိုချင်စရာရှိလို့မြတ်စွာဘုရားဟောတယ်ယောဘိခွေရူပတ္တဥပ္ပါရောဒုက္ခတိသောဥပ္ပါရုပ်တရားရလာတာဟာဒုက္ခရလာတာလေအေးလောကလူတွေကတော့ဒုက္ခရတယ်လို့မထင်ဘူးငါဟာအရတော်လိုက်တာလို့လူဘဝရလာတာအရတော်လိုက်တာလို့စိတ်ထဲမှာအောင်အဲ့ဒီအရတော်လိုက်တာလို့ပြောတဲ့လူဟာပါဇက်မပိတ်ခင်အိုမင်းချင်းစရာနဲ့တွေ့တယ်ဖြာတိနဲ့တွေ့တယ်နောက်ဆုံးသိဆုံးခြင်းနဲ့ခန္ဓာရဲ့သဘောအဲ့ဒီတိုင်းပဲเนาะပြောလို့မှမပြီးခင်စရာဖြာတိမရဏဆိုတာလာတတ်တယ်ပေါ့အဲ့ဒါကြောင့်မို့ခန္ဓာရှိနေလို့ရှိရင်အဲ့ဒီခန္ဓာဆိုတဲ့သက်ကာယရှိနေတယ်များကာလပါလို့ဇာတိမရဏတာရိနောဝေဖွာခြင်းဆိုတာလာမယ်ဝေဖွာရင်စရာဆိုတာလာမယ်စရာဆိုတာဗျာတိလာမယ်ဗျာတိမရဏဆိုတာလာမယ်လို့ဒီလိုပြောတာဒါတွေမကဘူးလောကကြီးဟာလူတွေအထင်တော့အေးချမ်းလိုက်တာစူးစူးပူဖြစ်နေမှမငြိမ်းချမ်းဘူးလို့လူတွေကထင်တယ်ယန္တာပုဂ္ဂိုလ်ရဲ့မျက်စိနဲ့ကြည့်ရင်လောကကြီးဟာငြိမ်းချမ်းတဲ့အခါလို့မရှိဘူးဒါကြောင့်မို့အာတိဝိသောပမသုတ်တံမှာကြည့်လိုက်မယ်ဆိုဟိုဘက်ကန်းကငြိမ်းချမ်းတယ်နိဗ္ဗာန်ဆိုရဲဟိုဘက်ကန်းပဲငြိမ်းချမ်းတယ်ဒီဘက်ကန်းဟာယန္တုတွေနဲ့ပြည့်ဒီဘက်ကန်းဘုန်းကြီးတို့တွေကဒီဘက်ကန်းမှနေကြခန္ဓာ၅ပါးရှိတဲ့အယတ္တိတာမငြိမ်းချမ်းတဲ့အယတ္တိတာခန္ဓာ၅ပါးမရှိတဲ့အယတ္တိတာမငြိမ်းချမ်းတဲ့အယတ္တိတာဒေသနဲ့တင်စားပြောမယ်ဆိုရင်အဲ့လိုပြောခန္ဓာ၅ပါးရထားရင်ဘယ်တော့မှမငြိမ်းချမ်းဘူးခန္ဓာ၅ပါးမရမှငြိမ်းချမ်းဒါကြောင့်မို့အာတိဝိသောပမသုတ်တံမှာပါရိမန္တေရံဩရိမန္တိရံတပ္ပတိဘယပါရိမန္တိရံခေမံအာတိဝိသောပမသုတ်မှာဒီလိုဆိုထားတယ်ဩရိမန္တိရံဒီဘက်ကန်းကတပ္ပတိဘယဘေးရန်နေပေါ်တယ်မငြိမ်းချမ်းဘူးပါရိမန္တိရံခေမံဟိုဘက်ကန်းကမှငြိမ်းချမ်းတယ်လို့ဒီလိုဆိုတာပေါ့အဲ့တော့တက္ကရာဆိုတဲ့ခန္ဓာရှိတဲ့ဘဝဘယ်တော့မှမငြိမ်းချမ်းဘူး။အိုခြင်းလာမယ်၊နာခြင်းလာမယ်၊သိခြင်းလာမယ်တခြားဒုက္ခတွေအမျိုးစုံလာ။ဟောငြိမ်းချမ်းမှုမရှိဘူး။ဒုက္ခပေးတာတွေနဲ့ပြည့်နေ။အန္တရာယ်တွေများတယ်။အန္တရာယ်တွေပြန်းနေတယ်ဒီဘက်ကန်း။ဟိုဘက်ကန်းဆိုတဲ့တက္ကရာမရှိတဲ့တက္ကရာនិရောဓနိဗ္ဗာန်ဆိုတဲ့ဟိုဘက်ကန်းကိုရောက်ပြီဆိုရင်တော့ဘေးရန်ခတ်သိမ်းကင်းငြိမ်းသွားတယ်လူလောကတော့ပြောနေကြတာပေါ့လေဘေးရန်ခတ်သိမ်းငြိမ်းကြပါစေနဲ့ဆုတောင်းတယ်သူတို့ဆုတောင်းတဲ့ဘေးရန်ခတ်သိမ်းဆိုတာဒီမှာတွေ့နိုင်တဲ့အရာတော့ပဲပြောကြတာဟုတ်သို့တော့ဆုတောင်းလို့မရတဲ့ဘေးရန်တွေကဘာတွေတော့အိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲတောကပရိဒေဝဒုက္ခဒေါမနတဆုတောင်းလို့မရဘူးလေအဲ့ဒါဘေးရန်ခတ်သိမ်းငြိမ်းကြပါစေဆိုတဲ့မှာမငြိမ်းဘူးတကယ်တော့နိဗ္ဗာန်ရောက်မှငြိမ်းမှာဒီလိုဆိုလိုတာပေါ့နော်ဟိုဘက်ကရောက်မှငြိမ်းမယ်အဲ့ဒါကိုဆိုလိုတာတိတ္တပဆာလထေရီမကပြောတယ်တက္ကာယဆိုတဲ့ခန္ဓာရှိနေသမျှခန္ဓာရှိတဲ့လောကကြီးတစ်ခုလုံးဟာပူလောင်နေတယ်ဆိုတာကိုသူကထောက်ပြတပ္ပောလောကောအာဓိပိတောလောကဆိုတာသရဝါတွေကိုရည်ညွှန်းပြီးပြောတာတပ္ပလောကောလောကဆိုတဲ့တတ္တလောကဆိုတဲ့လောကကြီးတစ်ခုလုံးဟာအာဓိပိတောမိလောင်နေတယ်ဘုန်းကြီးတို့တွေကဗကတိမိလောင်မှမိလောင်တယ်လို့ထင်တာမင်္ဂလာစေကြီးမိလောင်သွားတယ်ဆိုတော့ခေါင်းလောင်မှအဲ့ဒါကြောင့်မိလောင်တယ်ထင်တယ်နန်းဆာမျိုးမိလောင်တယ်ဆိုမှမိလောင်တယ်ထင်
မဟုတ်ဘူးလူတွေမီးလောင်တာနေတိုင်းပဲအေးမြို့တွေရွာတွေမီးလောင်တယ်ဆိုတာမိတတ်နဲ့တတ်လို့ရသေးတယ်လူတွေလောင်နေတဲ့မီးကြတော့တရားနဲ့မှတတ်လို့ရမယ်နော်မိတတ်နဲ့ရတော့တရားဓမ္မဆိုတာနဲ့ပဲရတယ်ဟောတေတိပ္ပဆလာထေရီမကပြောတယ်သူရင်တွဲစကားအနေနဲ့တဗ္ဗောလောကောအာဓိပိတောတဲ့လောကကြီးတစ်ခုလုံးကမီးလောင်နေတာပါတဲ့နော်မီးလောင်နေတယ်ဘာမီးတွေလောင်နေတာတုံးလို့မေးလို့ရှိရင်လိုချင်တဲ့စိတ်တွေဖြစ်လာရင်လောဘမီးလောင်တယ်မုန်းတီးတဲ့စိတ်တွေဖြစ်ရင်ဒေါသမီးလောင်တယ်အမှန်မသိဘူးနဲ့တွေ့တဲ့အခါမောဟမီးလောင်တယ်အေးမွေးဖွားလာခြင်းကဇာတိမီးလောင်တယ်ဖြစ်လာလိုက်တယ်ပြက်သွားတယ်သဘာဝတရားတွေမှာလည်းအခုဖြစ်လိုက်အခုပြက်လိုက်အခုဖြစ်လိုက်အခုပြက်လိုက်အများတန်းရှိနေတယ်ဇာတိမီးလောင်တယ်ဇရာမီးလောင်တယ်ဗျာတိမီးလောင်တယ်မရဏမီးလောင်တယ်အေးဟိုအတွက်ဒီအတွက်စိုးရင်ရတယ်တောကစိုးရင်လို့စိတ်မထိန်နိုင်ရင်ပရိဒေဝငိုရတယ်ဒုက္ခကိုယ်ဆင်းရဲမှုတွေကြုံရတယ်ဒေါမနတစိတ်ညစ်မှုတွေနဲ့ကြုံရတယ်ဥပါယတအလိုမကျစိတ်ပင်ပန်းမှုတွေဒေါသတွေနဲ့ဖြစ်ရတယ်ဆိုအဲ့ဒီမီးတွေလောင်နေတာလောကလူတွေကတော့အဲ့ဒီမီးကိုညှိမ့်ဖို့တရားဓမ္မကိုတော့အာမထုတ်ပါပဲနဲ့လက်ဆံလေးလူရင်လည်းပဲ30လူမဲ့အစား17ချက်လူတယ်ဘာလို့17မီးငြိမ့်ညင်လို့လဲငြိမ့်လိုက်မယ်အဲ့ဒီမှာနော်17မီးငြိမ့်ညင်လို့ရှိရင်အခုလောက်ရမှာပဲတရားဓမ္မနဲ့ကျင့်ကြံကြိုးကိုအထောက်အောင်17မျိုးလူလို့17မီးတော့ငြိမ့်အောင်မဟုတ်သေးဘူးနော်တို့တော့လူတွေတွေးကြပုံပြောပါတယ်လူတွေတွေးတာ17မီးငြိမ့်အောင်လို့အဲ့တော့17မီးဆိုတဲ့ဟာရာဂမီဒေါသမီမောဟမီဇာတိဇရာဗျာတိမရဏတောကပရိဒေဝဒုက္ခဒေါမနတအဲ့ဓာတွေကို17မီးခေါ်အဲ့ဒီမီးတွေငြိမ့်အောင်ကဘာလို့ရမလဲခုပြောတဲ့သီလကိုကျင့်ရမယ်သီလကိုထိန်းသိမ်းစောင့်ရှောက်ပြီးတမာတိကျင့်ရမယ်ပညာကျင့်ရမယ်ဒါကလမ်းစဉ်ဒီလမ်းနဲ့သွားရမယ်နော်အဲ့ဒါကြောင့်မို့ထောက်ပြတယ်တဗ္ဗောလောကောအာဓိပိတောလောကလူသားတွေအားလုံး17မီးဟာလောင်ကျွမ်းနေတယ်တဗ္ဗောလောကောပတိပိတောလောင်နေတာမှဟုတ်လားမီးငြိမ်းတော့မဲ့အနေထားမရှိသေးဘူးမီးတောက်ကြီးတွေနဲ့တောက်နေတော့မဲ့လင်းနေတော့မဲ့လို့ဒီလိုဆိုလို့တယ်လူတွေကပြောကြတယ်မို့လားမီးညွန့်ကျိုးသွားပြီစိတ်မလောင်တော့ဘူးဆိုမီးညွန့်ကျိုးသွားအခုကမီးညွန့်မကျိုးဘူးတဲ့လောင်နေတော့မဲ့ရဲတောက်လောကကြီးတစ်ခုလုံးကိုမီးညွန့်မကျိုးပဲနဲ့ကိုအကြီးကျယ်လောင်နေတယ်ဆိုတာတိတုပ္ပဆလာဘိက္ခုနီမှာထောက်ပြတယ်ပေါ့တဗ္ဗောပစ္စလိကောလောကောအေးအလျံတပြောင်ပြောင်နဲ့မီးဟာတဟုံးတောက်နေတယ်တဗ္ဗောလောကောပက္ကံပိတောလောကကြီးတစ်ခုလုံးဟာတုန်လှုပ်ခြောက်ခြားပြီးငြိမ်းချမ်းမှုတွေပြက်ပြားနေတယ်လူတွေရဲ့စိတ်ဟာငြိမ်းချမ်းမှုတွေပြက်ပြားပြီးတော့လူတွေရဲ့တဏ္ဍာမှာ17မီးဟာအလျံတပြောင်ပြောင်နဲ့ရဲကြီးကိုတောက်ပြီးလောင်းနေပါတယ်လို့လောကကြီးကိုအခုလိုတရုပ်ဖော်ပြီးသူ့ရင်တွင်စကားနဲ့ပြောတာနော်အဲ့ဒီလိုမီးတွေမငြိမ်းနိုင်သေးလို့ရှိရင်စိတ်နှလုံးရဲ့ငြိမ်းအေးမှုဆိုတာဘယ်လိုမှမရဘူးတဲ့အဲ့ဒီလိုမီးတွေလောင်းနေတာတာမန်ပုထုဇဉ်တွေအနေနဲ့လောင်မတော့မသိဘူးသို့တော့သူဟာမြတ်ဗုဒ္ဓရဲ့အဆုံးအမကိုရလိုက်သည့်အတွက်ကြောင့်မီးလောင်နေတယ်ဆိုတာသူသိတယ်သိရလို့မြတ်ဘုရားသာသနာပေါ်ဝင်ရောက်ပြီးတော့ဘိက္ခုနီအဖြစ်ခံယူလိုက်တဲ့အချိန်ကစတရားဓမ္မကျင့်ကြံကြိုးကိုအထုတ်တော့ယန္တာပါကြီးဖြစ်သွားတဲ့အခါမှာသူ့တဏ္ဍာမှာတောက်လောင်နေတဲ့မီးတွေကိုငြိမ့်သက်လိုက်နိုင်တယ်လို့ဒီလိုဆိုလိုတယ်ပေါ့နော်အဲ့တော့ဒီနည်းတစ်နည်းတည်းပဲရှိတယ်ဒါကြောင့်မို့သူကပြောတယ်အကမ္ပိယအတုလိယအပုထုဇနသေဝိတံဗုဒ္ဓဓမ္မမတေသေးတိတထမေနိရတောမနောမြတ်စွာဘုရားနိုင်ရှင်စရာမရှိတော့အောင်နော်နိုင်ရှင်စရာမရှိတော့အောင်ဒီဘယ်သူကမှလှုပ်ရှားရိမ့်ရိုင်သွားတော့အောင်မြတ်စွာဘုရားရဲ့စကားတော်ပဲဖြစ်စေဘယ်သူကမှလှုပ်ရှားရိမ့်ရောင်သွားအောင်မလုပ်နိုင်ဘူးမြတ်စွာဘုရားဟာဘယ်သူနဲ့မှဘယ်အရာနဲ့မှနိုင်ရှင်လို့ပြောလို့မရတဲ့အပုထုဇနသေဝိတံပုထုဇဉ်တွေလက်လန်းမမီတဲ့သောဓမ္မဗုဒ္ဓဓမ္မမတေသေးတိအဲ့ဒီလိုပုထုဇဉ်တွေလက်လန်းမမီတဲ့တရားမျိုးကိုဘ
မြတ်စွာဘုရားကဟောကြားတာသူနာရပါတယ်ဆိုတော့သူပြောမြတ်စွာဘုရားကအဲ့ဒီလိုတရားမျိုးကိုဟောတယ်အကမ္ပိယဘယ်တော့မှတုံလုံးထားမရှိတော့ဘူးအတုနိယဘယ်ချမ်းသာနဲ့မှနှိုင်းရှင်လို့မရဘူးအပုထုဇနသေဝိတလောကလူသားတွေအများစုလက်လန်းမမီဘူးအဲ့ဒီတရားမျိုးကိုတစ်ဆက်တည်းပူမီတွေငြိမ့်စေတတ်တဲ့တရားမျိုးကိုမြတ်စွာဘုရားကသူ့ကိုဟောကြားထားတာဖြစ်တယ်တထမေနိရတောမနောသူစိတ်ဟာမြတ်စွာဘုရားရဲ့တရားဓမ္မကလွဲလို့ဘာမှဘယ်နေရာကိုမှသူ့စိတ်ထဲမှာจิตနှက်တာမရှိဘူးလို့ဒီလိုဆိုလို့ဘုန်းကြီးတို့တွေကတရားတဲ့จิตနှက်เสียတွေကအများကြီးရှိနေကြတယ်နော်တရားကဒီလောက်จิตနှက်เสียမကောင်းပါနဲ့ဒီပြဟာတွေကပိုးจิตနှက်เสียကောင်းနေတော့ဘယ်မှာသွားပြောနေကြတော့ဆိုကာမဂုဏ်အာယုန်တွေမှာပဲပြောကြတယ်လေကာမဂုဏ်အာယုန်တွေကจิตနှက်เสียကောင်းနေကြတယ်ပေါ့အေးတကယ်သူတော်စင်နေအနေနဲ့ကတော့ကာမဂုဏ်အာယုန်တွေကจิตနှက်เสียမကောင်းဘူးတရားဓမ္မကလားจิตနှက်เสียကောင်းလို့တရားဓမ္မမှာသာပျော်မွေ့တယ်တဲ့ဟောသူကဒီလိုသူ့ရဲ့ရင်တွင်းစကားအနေနဲ့ပြောပြီးတတ္တဟံဝဆနံသုတ်တော်ဝိဟရိသာသနေရတာသူ့ရဲ့အနေထားတစ်ခုကိုဖော်ပြသူဟာသူ့ရဲ့မောင်တော်အကြီးဖြစ်တဲ့ရှင်သာရိပုတ္တရာမထေရမြတ်သာသနာပေါ်ဝင်သွားတယ်အလွန်အားကြပြီးတော့လောကလူတွေဆိုတာတယောက်ကိုတယောက်အားကြတတ်တယ်လေသူလောက်တာအားကြပြီးတော့သာသနာပေါ်လိုက်ဝင်ပြီးတရားကျင့်တာရဟန္တာမှာဖြစ်သွားအဲ့ဒါကိုသူပြန်ပြောတာတတ္တဟံဝဆနံသုတ်တော်အဲ့ဒီမြတ်ဗုဒ္ဓရဲ့အဆုံးအမတရားတွေကိုသူနားဆိုင်ပြီးတော့ထောင်ကြားနာပြီးတော့ဝိဟရိသာသနေရတာသူ့ရဲ့အဆုံးအမထဲမှာပျော်ပျော်မွေ့မွေ့ကြီးသူဟာကျင့်သုံးနေထိုင်တာဖြစ်ပါတယ်တဲ့အဲ့ဒီလိုမြတ်စွာဘုရားအဆုံးအမအတိုင်းနေထိုင်လိုက်တဲ့အခါမှာတိတ်သုံးဝိဇ္ဇာအနုပ္ပတ္တာသူ့မှာထူးခြားထင်ရှားတဲ့ဝိဇ္ဇာဉာဏ်၃မျိုးကိုသူရလိုက်ပါဝိဇ္ဇာဉာဏ်၃မျိုးဆိုတာအတိတ်ဘဝကိုသူပြန်ကြည့်ခြင်းသိနိုင်တဲ့ပုဗ္ဗေနိဝါဒလောတတိဝိဇ္ဇာခြားကွယ်နေတဲ့အရာကိုတာမန်လူတွေရဲ့မျက်စိနဲ့မမြင်နိုင်အောင်ခြားကွယ်နေတဲ့အရာတွေကိုမြင်နိုင်တဲ့စัจ java လာတွေအားလုံးကိုကြည့်ရှုနိုင်တယ်ဆိုတဲ့ဒိဗ္ဗစက္ခုဝိဇ္ဇာသူရဲ့တဏ္ဍာမှာမပြတ်စည်းဝင်နေတတ်တဲ့အာသဝတရားတွေကုံဆုံးသွားစေနိုင်တဲ့အာသဝခယဝိဇ္ဇာဆိုတဲ့ဒီဝိဇ္ဇာဉာဏ်၃မျိုးကိုဘုရားသာသနာရဲ့ကျင့်စဉ်အတိုင်းကျင့်လိုက်တာသူဟာပိုင်ပိုင်နိုင်နိုင်ရရှိပြီးသူဖြစ်တယ်ကတံဗုဒ္ဓသာသနာမြတ်ဘုရားရဲ့အဆုံးအမကိုပြည့်ပြည့်စုံအောင်လိုက်နာကျင့်သုံးပြီးဖြစ်တယ်လို့ဒီလိုမန္တကိုပြန်ပြီးတော့ပြောကြားလိုက်တာဖြစ်တယ်မန္တကသူ့ကိုလာပြီးတော့အရင်နေခဲ့တဲ့တာဝရိန္ဒာတို့ယာမာတို့တုတ်တိရာတို့နေမာနရတိတို့ဒါတွေကိုဆူတောင်းမှာတော့လားဘာဖြစ်လို့သစ်ပင်အောက်မှာအလကားအချိန်ဖြုံးနေတာတုံးလို့ပြောတာသူဟာဒါတွေစိတ်ဝင်စားဘူးမြတ်စွာဘုရားရဲ့အဆုံးအမတရားမှသာပျော်မွေ့တယ်ဆိုတဲ့စကားနဲ့သူ့ရင်တွင်းစကားအနေနဲ့ပြန်ပြီးပြောကြားခဲ့တာဖြစ်ပါတယ်အဲ့ဒီလိုထေရီဂါထာမှာမှတ်တမ်းတင်ထားတဲ့တိတိပသလာထေရီမရဲ့ရင်တွင်းစကားကိုအခုအခါမှာမှတ်သားနာယူလိုက်ကြရပြီထိုမှတ်သားနာယူလိုက်ရတဲ့တရားဓမ္မတွေဟာမြတ်ဗုဒ္ဓရဲ့အဆုံးအမတရားတွေသာဖြစ်တယ်အဲ့ဒီအဆုံးအမတရားတွေအတိုင်းလိုက်နာနိုင်မှသာဘုန်းကြီးတို့တွေဟာငြိမ်းချမ်းတဲ့တကယ်စိတ်နှလုံးရဲ့ငြိမ်းချမ်းမှုနိဗ္ဗာန်ဆိုတာမျက်မှောက်ပြုနိုင်မှာဖြစ်တယ်လို့ကိုယ်စီတတိယပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရည်ချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရည်ချမ်းသုံးငါဖြံငြိမ်းချမ်းကြပါစေ
သက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဟောလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရာတိတဗ္ဗေတံဘဝယန္တုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းပုအပ်မေတ္တာတဟုရောင်မြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွဲ့မဲ့ဥတုံလုံးစုံများစွာတတ္တဝါတို့၏မနောတရာတိမြင့်မြတ်ဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ဤအတွင်၌ဒုက္ခပင်ကစားစင်ထောင်ရဤမြ